lâu rồi mà không bảo thấy mà đâu không ngon gì cả. Cô ta cái tôi tao mới ở nhà chết à. Anh nhà chết mà tôi tao mới ở mới phải mấy à qua khai trả. Nè tao mới ở chơi được ngon rồi trả. Nè chết rồi tao mới ở bộ vai là tháo vai mà bộ quá. Sẽ cái này thua là tiền mấy mà sợ tiền sẽ cái này liên thua là bộ. Mà này tao mới ở này mà đi tao mới ở mới mấy bộ chết à bộ. Ê tôi là biết được bảo này cô ta cái gì âm lịch trên nào gì tao đi. Anh ấy ở tao biết được qua vai một thiên tao tao bảo vai phi cô má ok mà ok nào đi. Thì má ok chết rồi thì ok chết à đi. อ๋อเอาชัวร์ใช่เลยไอ้นามจักเกมมาคลิปอยู่แล้วรู้ใช่มั้ยคลิปอยู่ฉิบอยู่มันเข้าปุ๊บไม่มาอูฉิมมาดิคลิปอยู่ฉิตาเออดิคลิปอยู่ยังฉิเลยสอดิไม่มาอูยังฉิโลบ่เออไอ้เหล่านี้เลยสอโหไอ้เหล่านี้คนน่ะเป็นหลวงงาตะมีไอ้เหล่านี้ไม่ใช่ซีโลซีโลเนี่ยตะนอกคลิปมวยแม่ฉิมมาเลยบาลีเยี่ยวเลยตัวฉิมมาแล้วตัวตะมีเล่มวยหาตะมีดูฉินน่ะบ่ตะมีอ่ะจ้ะตาไอ้เหล่านี้ก็ใช่แล้วแม้ไอ้ห่าลงมาซวยข
များနှင့်အခြားသောအစီအစဉ်ကောင်းများစွာကိုတင်ဆက်ပေးနေရဖြစ်လို့ AAPX Creation YouTube Channel မှာတော်ညာများထည့်သွင်းလိုပါကဖုန်းနံပါတ် 0996598499 ကိုစက်တဲဆုံးဆန်းမိမြင်နိုင်ပါတယ်ရှင်။အမရေဟောပေါ့စရင်တိုင်းချုပ်ပြတယ်ပြန်ရင်ပြုံးကြည့်တယ်။ဘာလဲဆိုတော့ကိုယ်စိတ်ကရှင်းတယ်လေရှင်းတဲ့ပုံမှာဟိုဘာလို့လဲကိုယ်စိတ်ကရှင်းနေတဲ့ခါကျတော့ကိုယ်လည်းရှင်းနေရပဲအဲ့တော့တိုက်ပြီးတော့ဝိရှိမှာပူလောင်တာမျိုးတွေအဲ့လိုတောကမျိုးဆိုတာဘယ်သူမှတွေ့ရအောင်တကယ်လည်းမရှိတကယ်လည်းမရှိအောင်လည်းနေရဲ့အဲ့လိုခါကျတော့ကိုယ်စိတ်ရင်တိုင်းကိုယ်အကျိုးပေးတဲ့ပုံမှာဘုရားပေါ့ပေါ့ဘာလို့သွားလိုက်ရုံနဲ့စိတ်ကိုလည်းရှင်းလာရတဲ့စိတ်ဒါအဲ့လိုတစ်ခုခုလိုက်စတွေးတိုက်တော့ပြီးတော့ဟဲ့ဘယ်လိုလုပ်ညာလို့တွေ့ရင်ကိုယ်ပဲအုံပါလေအဲ့တော့ကိုယ်စိတ်ရှင်းတဲ့ခါကျတော့ကိုယ်လည်းလူလည်းလင်းနေပုံမှန်လေးကိုရက်တည်နိုင်တယ်ပေါ့အဓိကစင်းရင်တိုင်းအကျိုးပေးတယ်ဘုရားမြင်တယ်ပြောတယ်အခုဆိုရင်နောက်ထပ်ဒလိပြတ်မထရတော့မယ်ယောက်ျားကလည်းအရင်နှစ်ချက်ချင်းကိုကန်ကောင်းတယ်လေအရင်ချစ်တာခံရအရင်ကြီးစိုက်တယ်စီးပွားရေးမှာဆိုလည်းကိုကဘာဖြစ်လှုပ်လှုပ်တက်တက်ခါကျတော့စီးပွားရေးလည်းဖြစ်ထွန်းတယ်ဟိုအဖေရေမေကလည်းကိုဘေးနားမှာအဖိုးတွေဖွားတယ်တမိသားဆိုလို့အများကြီးပဲကိုစပို့ပေးကြတယ်ညီမတွေမောင်တွေဆိုလို့ရှင်လည်းအဲစပို့ပေးတယ်ကိုစားတင်တာဆိုတက်သမောင်းဆိုဝယ်ကြည့်တယ်ဘာပိုက်ဘာလုပ်ချင်လဲအကုန်လုံးအကောင်လုံးပြည့်စုံတဲ့အတွက် baby boo ဘေးကကျင်းတတ်ပါတယ်အဲအဲ့လိုဖြစ်အောင်လဲကိုကကိုယ့်ရဲ့စိတ်ရင်းလေးကိုလည်းအကောင်းဆုံးတော့ထားတတ်ရအောင်เนาะစိတ်ထားတတ်တဲ့ခါကျတော့အားလုံးက baby dog ကဟိုပူလောင်စရာတော့တိတ်မရှိဘူးဟုတ်ဟာဒါတော့ baby ပြောသလိုကိုပေးတာကိုပြင်ရတာလေကိုက line ပေါ်မှာထားပါတော့အခုခစ်ပေါ့เนาะဘင်းမင်းသားလေးကချောရယ်ဥမ္မာပြောเนาะချောရယ်အစင်မှလာထားပါစင်တာကိုလည်းသိရလေဒီကောင်လေးကချောရယ်ဒီကောင်လေးကမိုက်တယ်အဲ့ဒါကိုသွားပြီးတော့ဘယ်လိုပြောရမလဲ share ပြီးတော့အဲသူ့ဒါကြိုက်ရမယ်ဆိုလို့ရှိရင်အဲသူဘာလဲဥမာထားပါကောင်လေးကဘာလဲစောင့်နေရဆိုရင်မမလာပြီပါလေအဲ့လိုသွားရင်တကွအဲ့နောက်ရှိရမျိုးသိပြီးအပြိုကကြိုက်တဲ့ကြိုက်တယ်လို့မျိုးလွတ်လပ်ပိုင်ဝင်ရှိတယ်အဲ့နောက်ရှိရသားနဲ့ကိုယ့်အကြောင်းကိုဘလောက်ပဲချင်းနေပြီစီနော်ဘလောက်ပဲတုံနေအောင်ချင်းဘလောက်ပဲဘီကဆိုင်ဆိုင်အဆက်ဘလောက်ငငယ်ကြီးကြီးယူထားယူထားကိုကဟိုမမလာပြီပါသွားရှဲလို့ရှိရင်ကိုယ့်ယောက်ျားရောကိုယ့်ဘလောက်ချစ်ချစ်မင်းသမီးတယောက်ကစောင့်နေရဆိုကိုကိုလာပြီလို့သွားရင်ကြိုက်မလားนูสราโกไปดากูเปลี่ยนย่ะกูบักก็แหละกูอยากจ้าโอ้บะบิ้วสงเงินๆตรงอ่ะยังหมวยดาป่วยดาชุบดายังแก่ดาเลยกูอยากจ้าอยู่ในเฉยๆซะไปแล้วกูอยากจ้ามากูอยากจ้าอัจฉิดิปုံไปตะบัวลงปုံไปพี่แล้วดีบัวอยากจ้าเนี่ยตะหยอกแท้เนี่ยบัวเราหนิดทาเลยမျိုးทมิမျိုးทมิก็ตะหยอกพี่อ๋องจู้ซ่าเลยหนีเลยอะยังน้องอ่ะบะโลเว้ยอเปียวขันอ่ะขันอ่ะวะทุเทมาดายปี้ทวบีกูอยากจ้าเนี่ยละแท้มากูตากั้นละแท้มาမျိုးทมิก็ตะหยอกพี่อ๋องหนีได้ด้วยအကြတမိုးထားတာပေါ့သူလည်းဘယ်လိုဖြစ်အောင်အောင်ရှိရဲ့သူပဲလေကံကံကြီးအကျိုးတွေပေါ့ကိုအရှိကွာကုသကံကောင်းလို့လားမသိဘူးပေါ့ဒီဘက်မှာလူမျိုးတွေတော့အဲအားလုံးရဲ့ဟိုဘယ်လိုပြောလဲချစ်တာဂီးဆိုင်တာဟိုခံရတယ်ပေါ့ဒါလည်းအမေကလည်းပြောပါတယ်အဲသမီးစိတ်ရင်းတိုင်းအကျိုးပေးတာအဲဒါမဲ့ဘယ်လိုပြောမလဲကံဆိုးတဲ့အချိန်မှာဆိုတော့ဒါကတော့ကိုယ့်ရဲ့ဝေကြီးပါဆက်ရတယ်ဘလို့ပဲကိုကောင်းပြီးတော့နင်းနေကိုယ့်ရဲ့ဝေကြီးပါရင်ကိုကပြုတ်သလိုဖြစ်ပြီးကိုပြန်ပြီးတော့มาဖြစ်တယ်ဒါကိုအရင်ဘွားကလုပ်ခဲ့တဲ့အတွက်ဒီလက်တွေ့ဘွားနဲ့ဟာအဲ့ဒါကိုခါကြရင်ငါဘာမှမလုပ်ဘဲငါဘာလို့ဖြစ်လဲဆိုတော့ပြန်တွေးတယ်ခါကြရင်ဆရာရောင်ရှောက်ချင်တယ်တပည့်တော်ဒီဘွားမှာတကယ်ကိုသူများကဘာမှတကယ်မလုပ်ပါဘူးစိတ်ရင်းအမှန်ပါအဲ့ဒါတပည့်တော်ဘာလို့အဲ့လိုမျိုးဖြစ်လဲဆိုတာမျိုးမေးချင်ပေမဲ့အမေကမမေးနဲ့တော့တိတ်ဘွားကကန်ကြဝေကြီးပါရင်ဆက်ရတယ်အဲဒါဒီဘွားပြီးသွားပြီလေပြုတ်သူတိဖြစ်တော့ဟောင်းတော့မလုပ်တော့ဘူးပေါ့နော်အဲ့လိုမျိုးဆိုပြီးတော့နေတော့အဲ့ဒါကိုကအချိန်နဲ့တော့လေသူ့အောင်သူဘယ်လိုပြောရမလဲအေးချမ်းနဲ့လေပူလောင်ရအောင်လေပူလောင်ဆိုအတိတ်ဘဝဟာကြီးဝေကြီးဆက်လိုက်တာပူလောင်မှုကြီးပူပြီးအေးတာပဲအဲ့တော့အေးချမ်းပဲပေါ့အဲ့လိုမျိုးလောက်တော့မဟုတ်ပါဘူးဒါပေမဲ့တခုတော့ရှိတာကိုသားကသူသမီးကိုအရင်ချစ်တာအရင်ချစ်တယ်အဲ့သူသမီးကိုမွေးပြီးထားမင်းအကွက်ခါကြတယ်နင်းကသမီးကိုချစ်တယ်ဆိုတော့ငါ့အကြောင်းနေမချစ်တော့သမီးကိုပို့ပိုက်လာဒါကဘိုင်းမဟုတ်ဘူးကသကနိုင်ထိုးတာတည်ရမင်းမဆိုတာတည်သကနိုင်လေးထိုးတာပေါ့ဘာလဲသမီးကိုနေပေါ့အော်ဒီသမီးကိုမွေးအမေပို့ချစ်တာပေါ့အဲသူကလည်းပြောတတ်ပါတယ်ကိုသားကရအမေလေးတချင်တော့ရေးတတ်တယ်ဆိုအဲ့လိုတော့သူကပြောတော့ကိုကဘိုင်းမို့ဒီရင်တတ်တတ်ပေါ့ဘိုင်းဖြစ်ကိုမအိုခင်မဥခင်တာလေဒီမအိုချစ်လို့
ဒီဥဟုချစ်တာလေဟိုအချို့အရှိရလေအဲ့နောက်မကြခင်မှာကလေးယူလိုက်လို့ရှင်ပဲကလေးကိုချစ်ပြီးအောင်မဟုတ်ဘူးမိမောက်ကိုချစ်မှဒီကလေးကိုချစ်တာအဲ့တော့ဒီကလေးကိုအရင်ချစ်တယ်ဆိုတာဒီမိမောက်အရင်ချစ်လို့ပေါ့အဲ့အဲ့လိုမျိုးလေးဆိုတော့ဟိုအဲ့လိုမျိုးခုနပြောလို့ငါသမီးအဲ့လိုမျိုးမရှိဘူးစီးလုံးရောစီးလုံးနဲ့ဟိုတော့နောက်ကလေးမွေးမဲ့အချိန်မှာလေဘာလေးရရောက်လဲသူကချစ်မှာပဲဒါပေမဲ့သူကသမီးလေးမွေးဟာသမီးလိုချင်တာပေါ့သမီးကကြောက်အသားအဲ့လိုမျိုးရောရှိရဲဒါပေမဲ့အဲ့ဒါလုံးမဆွဲဖြစ်လာတဲ့မြတ်အကောင်ပဲတတ်မှတ်ပြီးတော့ဘယ်သူကချစ်ကြမှာစီးလုံးကြမှာအရန်ထိုင်တာလေကိုတော့ထိုင်ကြမလို့ဘူးဒါပေမဲ့ကလေးကညှ့အမေလက်ကတ်အဖေလက်ကတ်အဖေတော့ပိုကတ်တယ်အဲသူကအဖေတလဲအမေတလဲသူကလည်းလူလယ်မှာလေးလဲတယ်အဖေလက်ကတ်တယ်အမေလက်ကတ်အဖေတော့ပိုကတ်တာမျိုးပေါ့ဗျာအလုံးမအောင်ဆိုသူသိတယ်ကိုလောက်အားတဲ့ခါကျတော့ရှင်ညဆိုကအားဝါးသူသိတော့အမေနားလာပြီးနားလေးကင်ပြီးအမေကိုခွာပြီးဖတ်ပြီးအိတ်တယ်မနေ့မိုးလေးသူ့ဖေကိုနှိုးတယ်သူ့ဖေအာမတာပေးတယ်အဲ့လိုလေခလေးကလည်းမျှတယ်ခလေးကလည်းဘလို့လဲမသိသူ့အောင်သူသူဆက်တယ်သူ့အောင်သူလေးမျှနေတာအဲ့လိုဆိုအရန်ထရေတူတူကြီးပဲလို့ရှင်မလေးပြဲလို့ပြဿနာတခုလို့အဲ့လိုဘာမှမရှိဘူးအဲ့လိုအေးကြကြလေးပဲအေးကြကြလေးပဲသွားတာမိသားစုကဟုတ်တယောက်ဆောင်ကောင်းတယောက်တော့မဟုတ်ပါဘူးအခုထိလဲပညာဆောင်တင်လို့မကုန်ဘူးအခုစီနီယာကြီးကြီးပါမဖြစ်တဲ့အတွက်ကြောင့်မို့လဲပျော်ပျော်ကြီးလာပြီးတော့ကိုမောင်နှမရေဆောင်းမဆောင်းအလုပ်လာလုပ်ပေးတာပါနိမညာကိုချစ်လို့ဟိုကိုစီပိုင်းလုံးနေတာအောင်မှဒါဟိုရတ်လောက်လေးပေါ့နော်ကိုရဲ့ဟိုနုညာအားလေးနဲ့ဖြည့်စင်းတဲ့လောက်လေးဖြည့်စင်းပြီးတော့လာပြီးတော့မှလာရိုက်တာပါအဲချက်တဲ့ပြည့်တဲ့တရားတော့ဟိုကြည့်ကျင်တဲ့သူတွေရှိရတဲ့ပေါ့ကြိုးစားပြီးတော့အကောင်းဆုံးပြုဆောင်သွားပါမယ်လို့အဲဘေဘီလိုမိသားစုဆိုတာထက်ကိုဘီလီယံလေး family ကိုချစ်ပေးရတဲ့ကိုကျေးဇူးများတင်ပါတယ်လို့ AAPX Creation YouTube Channel မှာအမှုပညာရှင်များရဲ့စိတ်ဝင်စားဖို့ရသတင်းအကြောင်းများများနဲ့အခြားသောစီစဉ်ကောင်းများစွာကိုတင်ဆက်ပေးနေတာမို့ subscribe လေးလုပ်ထားပေးဖို့မိကြပါနဲ့ဦးနော်